အခုဒါဆိုရင်ငါတို့ကဒီ point နေရာမှာเนาะတစ်ပင်တွေကိုအစားထိုးမှာပေါ့နော်အဲ့ဆို point နဲ့တစ်ပင်နဲ့အစားထိုးတဲ့ node ကကျွန်တော်တို့ instant on point เนาะအဲ့ဆိုကျွန်တော် ship ပြီး search ကျွန်တော် inst instant เนาะ instant on point เนาะ point ပေါ်မှာအစားထိုးမယ် instant เนาะဒါကိုယူလိုက်မယ်လိုက်တော့ဒါကကျွန်တော်ဗာလဲဆို3 point နေဟုတ်လား3 point နေရာမှာငါတို့က instant on point နဲ့အစားထိုးမယ်ဟုတ်လားအဲဆိုတော့ဒီ instant on point ကိုကျွန်တော်ဒီထက်မှာထည့်လိုက်မယ်ကဲဒါဆိုတော့ငါတို့ကဒီ point နေရာမှာတစ်ခုကိုအစားထိုးပေးရမယ်ဟုတ်လားအစားထိုးပေးဖို့အတွက်ဆိုရင်เนาะငါတို့ကဒီတစ်ခါကျ object ကိုတန်းမသုံးတော့ဘဲနဲ့ collection ကိုသုံးမယ်เนาะအဲဆိုတော့ဒီမှာကျွန်တော် botany ဆိုတဲ့ folder ကိုဖွင့်လိုက်ရင်ကျွန်တော်ဒီမှာ hide ထားတယ်เนาะဒါလေးဒီထဲမှာကျွန်တော် tree collection ဆိုတာရှိတယ်เนาะအဲဆိုဒီထဲမှာကျွန်တော်တစ်ပင်လေးထည့်ထားတယ်เนาะဒီ collection နဲ့ object နဲ့ကွာတာဒီကောင်လေးကြတော့ငါတို့ကဗာလဲ object ကိုထည့်တာလေเนาะ collection နဲ့ကွာတာဒီ collection ထဲမှာကျွန်တော်တို့ဘာကိုပဲထည့်ထည့်เนาะဘာကိုပဲထည့်ထည့်เนาะဒီထဲမှာရှိတာတွေကိုသူက copy ပွားသွားတယ်เนาะအဲဆိုတော့ဒီလိုလုပ်အောင်ကျွန်တော်ဒီထဲမှာတော့လောဆယ်တစ်ပင်တစ်ပင်ပဲရှိတယ်เนาะကျွန်တော်နည်းနည်းတစ်ပင်3ပင်လောက်ကျွန်တော်ထပ်ထည့်လိုက်အောင်เนาะအဲဆိုဒီထဲမှာတော့ကျွန်တော်ဒီမှာကျွန်တော်မှာတော့ဒီဥစ္စာလေးရှိတယ်နော်ဒီ add-on လေးရှိတယ် botany ဆိုတဲ့ add-on အဲ့ဒီမှာငါတို့တစ်ပင်လေးဘာတွေကိုနော်ငါတို့ ready made တွေရှိတာလားနော်အဲဆိုတော့ကျွန်တော်စကြောဒီတစ်ပင်လေးယူမယ်နော်ဒီတစ်ပင်ကိုကျွန်တော်ထည့်လိုက်မယ်နော်ဒီမှာကျွန်တော် tree တွေထည့်လိုက်မယ်နော်အဲ့လိုမျိုးပေါ့ငါတို့တစ်ပင်2မျိုး3မျိုးထည့်ရင်ပိုကောင်းတာပေါ့နော်တစ်ပင်အမျိုးအစားမတူတာလေးတွေနော်အဲ့တော့တစ်ပင်တွေဘာတွေကတော့ကိုယ့်အကိုရှာယူရမယ်နော်ဟုတ်လားကျွန်တော်ဒီမှာကျောင်းသားတွေကတော့ကျွန်တော်သုံးဖို့အဆင်ပြေအောင်နော်ကျွန်တော်နည်းနည်းတစ်ပင်ထည့်ပေးထားတယ်နော်ကျွန်တော်ပေးထားတဲ့ file ကို download လုပ်လိုက်ရင်တစ်ပင်နည်းနည်းတော့ပါလိမ့်မယ်ဟုတ်လားအဲ့ဆိုတော့တစ်ပင်တွေကတော့ကိုယ့်အကိုတနေရာရှာယူအဲ့တော့ဒီ group ထဲမှာငါတို့ဗာလဲတစ်ပင်3ပင်ရှိတယ်ပေါ့ဟုတ်လားအဲ့တော့ဒီတစ်ပင်3ပင်ကိုငါတို့က random point နေမှာ random အစားထိုးမှာပေါ့နော်အဲ့ဆိုကျွန်တော်ဘာလုပ်လဲဆိုတော့တစ်ပင်တစ်ပင်ရောမထည့်ဘဲနဲ့ tree collection နဲ့ထည့်နော်အဲ့ဆို collection နဲ့ထည့်ခြင်း add import နော်import နော်collection info နဲ့ထည့်ရတယ်နော်object ကိုထည့်ခြင်းပါလဲ object info နဲ့ထည့်တယ်နော် collection info ဆိုရင်ကျွန်တော်ဒီမှာ collection ကိုဒီထဲမှာကျွန်တော်တို့ပါလဲဟုတ်လား collection ကိုကျွန်တော်ရွေးပြီးထည့်ပြရတယ်နော်ဒီနေရာမှာငါတို့ဘာကိုထည့်မလဲဆိုတော့ tree collection ကိုထည့်ပါနော်ဒါမှမဟုတ်ဘဲနဲ့ငါတို့ဒီလိုထည့်ခြင်းလည်းရတယ်ဒီ tree collection ကိုကျွန်တော် dress ဆိုပြီးထည့်လိုက်ရင်အတူတူပဲနော် tree collection ဆိုပြီးရတယ်အဲဆိုတော့ငါတို့ဒီ collection botany folder ကိုကျွန်တော်ပြန် hide ထားလိုက်နော်သူ့ကိုကျွန်တော်ကကြည့်ကြရအောင်ဟုတ်လားဒီ collection data ကိုပဲယူပြီးတော့ဒီထဲမှာ point မှာထည့်ပေးလိုက်နော်အဲဆိုငါတို့ဒီ instant နဲ့မှာငါတို့ထည့်ပေးလိုက်ရင် tree collection မှာကျွန်တော်ကလည်းတစ်ပင်လေးပါလာဒါပေမဲ့တစ်ပင်တွေကဘာလဲဆိုတော့ဒီတိုင်း3ပင်တွေကျွန်တော်ဒီထဲမှာ3ခုချီတော့3ပင်တွေဒီလိုထည့်ထားတယ်တပင်စီကွဲထွက်သွားအောင်ဘာလုပ်ပြရလဲဆို separate children ဆိုတာမျိုးကိုချစ်ပေးတာဟုတ်လားနော်နောက်ပြီးတော့ pick instance ဆိုတာဟုတ်လား pick instance ဆိုတာကိုမချစ်ရင်လည်းမရဘူးဟုတ်လားဒီနေရာမှာကျွန်တော်3ပင်အတွဲလိုက်ကြီးဖြစ်နေတာတွေ့နေတယ်ဟုတ်လားဒီမှာလေကျွန်တော်တို့ကတစ်ပင်စီ3ခုရောနေတယ်နော်အဲဆိုတော့ဒီက pick instance ဆိုတာနှိပ်ပေးလိုက်ရင်နော်တို့ပါလေတစ်ပင်တွေကပါလေတစ်ပင်စီကွဲထွက်သွားဟုတ်လားအဲဆိုတော့ငါတို့ဒီမှာတစ်ပင်တွေအရင်ကြီးနေတယ်နော်အဲဆိုတော့ငါတို့ဘာလုပ်ပေးရလဲဘာလို့ရလဲဆိုကျွန်တော် scale ကိုအကြီးသေးပြင်ပေးလို့ရတယ်နော် okay ဒါဆိုတော့ငါတို့ဒီမှာ scale ကိုပထမဆုံးဒီကောင် select မှတ်ပြီးတော့သုံးခုစလုံး select မှတ်ပြီးကျွန်တော်တို့ပေးရအောင်နော်ကျွန်တော်ကြည့်လိုက်ပါနော်တစ်ပင်ဘယ်လောက်ဆိုအဆင်ပြေလဲငါတို့ code sync step ကိုလိုက်ရအောင်နော်ဒီလောက်ဆိုရင်ငါတို့တစ်ပင်အဆင်ပြေပြီဟုတ်လားကျွန်တော်တစ်ပင်ဒီလောက်ဆိုအဆင်ပြေပြီအဲဆိုဒီငါတို့ကဒီ plane များကြီးကငါတို့တစ်ပင်ဆွဲတဲ့ line ကိုပဲပေါ်ပြရလေသူ့ကိုကျွန်တော်တို့ကကြည့်စရာမလိုဘူးเนาะဒါကြောင့်ငါတို့ geometry join geometry ရဲ့မှာအဲ့ကောင်ပြန်ဖြုတ်လိုက်ဟုတ်လားဒီ tree line လေ tree line ကငါတို့ဒီ join geometry ကိုသွားစရာမလိုဘူးเนาะကျွန်တော်ကြည့်အောင်လည်းစောစောတော့ငါတို့အလုပ်လုပ်နေတော့မှခဏမြင်အောင်လုပ်ထားတာဒါကြောင့်ဒီ line ကိုဖြတ်လိုက်မယ်
control right click နဲ့ drag ဆွဲလိုက်နော်အဲ့ဒါမမြင်ရတော့ဟုတ်လား line ပြတ်သွားတယ်ဟုတ်ပြီဒါဆိုဒီတစ်ပင်တွေကကျွန်တော်တို့ဒီတိုင်းပဲစင်တူလေးတွေဖြစ်မနေအောင်တို့ကဘာလုပ်မလဲဆိုတော့နော်တို့က rotation တွေလှည့်မယ်လीနော်အဲ့ဒါကိုကျွန်တော် basic မှာသင်ထားပြီးသားဟုတ်လား rotation တွေကို random လှည့်နော်ဒီကောင်တွေကကျွန်တော်ဘယ် rotation ကိုလှည့်ရမလဲဆိုတော့ကျွန်တော်ဒီလေ z rotation ကိုလှည့်ပြီးရင်လဲတယ်ဒါပေမဲ့ကျွန်တော်တို့ကဗာလဲသူ့ကိုသူ့ကိုကျွန်တော်တို့ random လုပ်မယ်ဆိုလို့ရှိရင်ကျွန်တော် search နော်ဟောကြပေါ့ euler to align ပေါ့နော် align euler to vector ပေါ့နော်အဲ့လိုသွားကြအောင်လို့ဆိုတော့နော် shift a search ကျွန်တော်ဗာလဲဆိုတော့ဒီကောင်ကဥစားပေါ့နော်သူကrandom နော် sorry random node နော် random node တခုကျွန်တော်ထည့်လိုက်မယ် random မှာတော့ဒီမှာ x y z တန်ဖိုးဖြစ်အောင်အတွက် float ဒီမှာပြောင်းပေးရတယ်နော် float ဆိုရင်တန်ဖိုးတစ်ခုပဲသွားဟုတ်လား x y z သွားခြင်းကျွန်တော် vector နဲ့သွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ vector မှာနော်ကျွန်တော်ဒီ value ကိုဒီမှာ rotation မှာချိန်လိုက်နော်ချိန်လိုက်ရင်သူက random rotation ကို x y z အကုန်လဲသွားလိမ့်မယ်တို့က x y z ကိုမလဲခြင်းဘူးမလဲခြင်းတဲ့အတွက်ကြောင့်တို့ကဒီမှာ x နဲ့ y နဲ့ကိုဒီမှာ minimum အနည်းဆုံး0အများဆုံးမှာလည်း0ပဲထားမယ် x နဲ့ y နဲ့ကိုကျွန်တော်မလဲခြင်းဟုတ်လား z တန်ဖိုးပဲလဲခြင်း z တန်ဖိုးကိုကျွန်တော်0ကနေ360 degree လဲခြင်းနဲ့အဲဒါ0က0ပဲ360က 6.3 ဒီတန်ဖိုးတွေက radian value နဲ့ဖြစ်တဲ့အတွက်ကြောင့်နော် 6.3 ထည့်ပေးလိုက်ရင်ဒီတန်ဖိုးတွေကကျွန်တော်တို့ဗာလဲဆိုတော့ random ပေါ့နော် 6.3 တော့ဒီမှာဒါ random ပေါ့နော်ဒီရာဝတ္ထုတွေကသူ automatic လဲခြင်းတဲ့ဘက်ကိုလဲအဲဆိုတစ်ပင်နဲ့တစ်ပင်နဲ့တစ်ပင်ကတူနေနေမဲ့နဲ့နေတဲ့ angle ချင်းမတူတဲ့ကြောင့်ကြည့်ရင်မတူဖြစ်နေလိမ့်မယ်ဟုတ်ပြီနော်ဒီကောင်ကျွန်တော်တို့ disable လို့ရှိရင် m နှိပ်လိုက် m ဆိုရင်ဒီတစ်ပင်နဲ့ဒီတစ်ပင်နဲ့တူနေပေါ့ဟုတ်လားနော်အဲဆိုကျွန်တော်ဒါကိုပြန်ဖွင့်လိုက် n နော် m ကပါလဲ mute နော်ဟုတ်ပြီနော်အဲ့ဒါနဲ့ဒီတစ်ပင်နဲ့လေယာမတူတဲ့ကြောင့်မတူတော့နော်နောက်အကြီးသေးပေါ့နော်အဲ့ဒီတစ်ပင်တွေကပါလဲကျွန်တော်အကြီးသေးတူနေတယ်အကြီးသေးမတူခြင်းကျွန်တော်အဲ့လိုပဲ random လေးလုပ်လိုက်ဟုတ်လား search random နော် random value အဲ့တော့ဒီတန်ဖိုးကြည့်လိုက်ရင်တော့ဘယ်လောက်ဖြစ်အောင်လဲဆိုတော့ 0.03 နော် 0.3 ပေါ့ 0.3 ပတ်ဝန်းကျင်မှာရှိနေအဲ့ဆိုတော့တို့ဒီမှာ vector ကိုပြောင်းလိုက်နော်အဲ့ဆိုတော့အနည်းဆုံးကကျွန်တော် 0.3 နဲ့နည်းနည်း short လိုက်မယ် 0.28 ပေါ့နော်အဲ့ဆိုအနည်းဆုံးက 0.28 ကနေပြီးတော့အများဆုံးက 0.32 ပေါ့ဟုတ်လားအဲ့ပတ်ဝန်းကျင်နော်အဲ့ကြားထဲမှာအကြီးသေး random ဖြစ်မှာနော်ဒီ random value ကိုဒီမှာထည့်အဲ့ဆိုတော့အပြင်နဲ့တစ်ပင်နဲ့တစ်ပင်အနေနဲ့မတူတော့အဲ့တော့ difference နည်းသေးရင်တို့ဒီမှာ 0.25 ထားကြည့်လိုက်မယ်ဒီနေရာမှာ 0.35 3.35 ထားကြည့်လိုက်နော်အဲ့တော့ 2.25 နဲ့ 0.35 ကြားထဲမှာဒီပင်ရပါတယ်အကြီးသေးပြောင်းနော်တစ်ပင်နဲ့တစ်ပင်အနေနဲ့လေးမတူတော့ဘူးလားဟုတ်ပြီအဲ့တော့ဒီဟာလေးတွေကကျွန်တော်ဘာလဲဆိုတော့ဟိုဒီ geometry node basic ထဲမှာကျွန်တော်ရှင်းပြထားတယ်เนาะဒါဆိုတော့ကျွန်တော်ဒါလေးကိုနည်းနည်းရှင်းလိုက်ဟုတ်လားတစ်ပင်ကြီးဆွဲပြီးသွားတယ်ဟုတ်လားအဲ့တော့ဒါကဘာလဲဆိုတော့ tree copy ပေါ့เนาะအဲ့တော့ကျွန်တော် shift a search เนาะ tree เนาะtree ထည့်မယ်เนาะဒါကို select မှတ်လိုက်မယ်ဟုတ်လားဒါကိုနောက်ဆုံးမှတ်ပြီးတော့ control P เนาะအဲ့တော့သူ့ကို select မှတ်ပြီးတော့ကျွန်တော် F2 နှိပ်ပြီးတော့ဒါပါလဲဆို3 เนาะ3 copy ဟုတ်လားတစ်ပင်တွေကို copy သွားလိုက်တာเนาะ okay ဒါကကျွန်တော်တို့ tree line ဟုတ်လားเนาะဒီမှာ tree copy အဲ့တော့ကျွန်တော်တို့ interface ကနည်းနည်းရှင်းသွားပြီဟုတ်တယ်เนาะ okay ဒါဆိုတော့ကျွန်တော်တို့ဒီမှာเนาะကျွန်တော်တို့လုပ်တဲ့အခုတစ်ပင်တွေကိုကျွန်တော် edit လုပ်ကြည့်အောင်เนาะအဲ့တော့တို့ဒီမှာ tree line ကိုပြန်ဖွင့်လိုက်ဟုတ်လားเนาะပြီးတော့တို့သူ့ကို edit လုပ်ကြည့်เนาะအဲ့တော့တို့ edit မှုတွေဝင်မယ်เนาะ edit မှုတွေဝင်ပြီးတော့ဒီ line ကိုကျွန်တော်ရွှေ့လိုက်ရင်တွေ့လားเนาะတစ်ပင်တွေကျွန်တော်ကြိုက်တဲ့နေရာကိုရွှေ့လို့ရပြီเนาะဒါပေမဲ့เนาะတို့ကဘာလုပ်အောင်မလဲဆိုတော့ဒီတစ်ပင်တွေကိုကျွန်တော်တို့ကဒီကျွန်တော်ကြိုက်တယ်လို့ဆွဲလို့ရအောင်အတွက်ဒီလိုရွှေ့ရုံနေမကောက်ဘူးเนาะ line ကိုဆွဲရင်ဒီ draw နဲ့ဆွဲမယ်ဆိုတော့ဒီတစ်ပင်တွေကိုဒီ line ကိုတို့ကလည်းဖြတ်လိုက်เนาะ
ဖြစ်လိုက်ရင်ဘာဖြစ်သွားမလဲဆိုအပြည့်ဖြစ်သွားလိမ့်မယ်နော်အဲ့တော့ delete နေလိုက်ရင်ကျွန်တော်ဗာလဲနော်အကုန် select လိုက်ပြီးတစ်ပင်နေပါလေကျွန်တော်မြေကြီးမှာအပြည့်ဖြစ်သွားအဲ့ဆိုတော့အစင်မသိရင်ပါလေကွန်ပျူတာပြုတ်ကျသွားနိုင်တယ်ဟုတ်လားနော်တစ်ပင်နေအရင်များတဲ့အတွက်ကြောင့်လေနော်အဲကြောင့်ကျွန်တော်တို့ကဘာလုပ်အောင်လဲဆိုတော့တစ်ပင် line တွေကိုနော်အဲ့လိုမျိုးပြန်ပေါ်မလာအောင်လုပ်မှာနော်လို့ဆိုကျွန်တော်လေးသွားပြီဆိုတော့ဒီကောင်လေးကိုကျွန်တော် disable လုပ်လိုက်နော်နှိပ်လိုက်ကျွန်တော် top view ပြန်ကြည့်အောင်နော်top view နော်အဲ့လိုဖြစ်မသွားအောင်တဲ့ကျွန်တော်တို့ကဒီလိုဒီ line တစ်ခုအတိုလေးတစ်ခုကိုဒီနားလေးမှာဆွဲထားတယ်နော်အဲ့ဒါဒီမှာ line တစ်ခုရှိနေတဲ့အတွက်ကြောင့်ချိန်မှာဟိုကဒီ point တွေကိုမဖြတ်နဲ့နော်ဖြတ်မယ်ဆိုရင်ဒါ select ကိုယူဒီ point တွေကိုဖြတ်လိုက်ရင်ပါလေဒီပြင်အကုန်ပေါ်လာမှာဆိုနော်အဲဒါကြောင့်မလို့ဒီလို select မှာဟုတ်လား delete နော် Vertex ဆိုတော့ဒီနား point တွေပဲဖြတ်လိုက်ဒီနား line လေးတစ် line ကိုခြံထားခဲ့နော်အဲဆိုရင်ဘာလို့ပါလဲဒီပြင်နေအဲ့လိုပြကြမယ်မရှိတော့ဘူးနော်ဟုတ်ပြီဒါဆိုတော့ကျွန်တော်ဒီမှာ line တစ် line ဆွဲထားလိုက်နော်ဒါတစ်ပြင်နေပေါင်းမယ် line တစ် line နော်ဟိုတူတူလေးပဲဆွဲလိုက်နော်တော့ကျွန်တော် delete ပြန်ဖြတ်လိုက်ပြီနော်တူတူလေးပဲဆွဲလိုက်နော်နည်းနည်းလေးပဲဆွဲထားမယ်ဘယ်လိုလဲ4မှာဆိုဟုတ်လားပြီးရင်တော့ဗာလဲအတင်းကပြန်ထွက်အဲ့ဆိုကျွန်တော်ဗာလဲဒီမှာ tree line နဲ့ tree တွေနဲ့ရတယ်နော်ကျွန်တော် m ကိုပြန်နှိပ်လိုက်ရင်တစ်ပင်လေးပြန်ပေါ်လာဟုတ်လားကျွန်တော်တစ်ပင်နဲ့လည်းရတယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီတစ်ပင် line tree line ကိုဘာပြောအောင်လို့သာလုံနိုင်ပြီပေါ့နော်အဲ့ဆိုတော့ကျန်တဲ့အပိုင်းတွေကကျွန်တော်တို့ဒါတိတ်အခက်ခဲမရှိတော့ဘူးလीเนาะဒီကောင်လေးကိုကျွန်တော် copy ယူသွားရုံနဲ့ပေါ့ဟုတ်လား